လိကမိဘုရားကဘုရားမြတ်စွာထံချဉ်ကပ်ပြီးတော့မေခွန်းနေမေးတယ်ရှင်ဘုရားတဲ့အမျိုးသမီးလောကကိုတပည့်တော်ကြည့်တယ်တဲ့ကြည့်လိုက်တဲ့အခါမှာတချို့အမျိုးသမီးတွေဟာရုပ်အမတန်မှဆိုးတယ်ရုပ်ဆင်းအင်္ဂါနဲ့မပြည့်စုံကြဘူးအယုတ်ဆိုးကြီးတန်ကြတယ်အယုတ်ဆိုးကြီးတန်ရုံမကဘူးတဲ့ပစ္စည်းဥစ္စာလည်းမပြည့်စုံကြဘူးဆင်းရဲကြတယ်မွဲတေကြတယ်ပစ္စည်းဥစ္စာဆင်းရဲမွဲတေရုံမြမကဘူးသူတို့ဟာဩဇာအာဏာလည်းမရှိရှာကြဘူးတဲ့တိမ်ငယ်ကြတယ်ပေါ့အချက်၃ချက်နော်ရုပ်ဆိုးတယ်မွဲတယ်တိမ်ငယ်တယ်ဒါဒီခေတ်မှာလည်းပဲဒီလိုအမျိုးသမီးတွေရှိနိုင်တာပေါ့နော်ဒါကအမျိုးသမီးတစုနောက်တစုကြတော့ရုပ်ဆိုးတယ်ဒါပေမဲ့လို့ပစ္စည်းချမ်းသာတယ်မသိငယ်ဘူးဩဇာအာဏာရှိကြတယ်ဟောဒီလိုအမျိုးသမီးတွေလည်းရှိတယ်ဗျာတဲ့နောက်အမျိုးသမီးတွေကြတော့ရုပ်အဆင်းအမတန်မှလှကြတယ်ချောမောလှပကြတယ်ဒါပေမဲ့လို့ဆင်းရဲမွဲတေကြတယ်ဆင်းရဲမွဲတေရုံနဲ့မကဘူးအရှိန်ဝါဩဇာဘာမှမရှိလို့တိမ်ငယ်ကြတယ်တဲ့ရုပ်ကလေးချောတာပဲရှိတယ်ပစ္စည်းလည်းမရှိဘူးတိမ်လည်းတိမ်ငယ်တယ်နောက်၄နံပါတ်အုပ်စုကြတော့ရုပ်လည်းချောတယ်ပစ္စည်းဥစ္စာလည်းပေါ်တယ်တိမ်ငယ်မှုလည်းမရှိဘူးစွမ်းရည်တတ္တိတွေအပြည့်ရှိတယ်လို့ဒီလိုအမျိုးသမီးလောကကိုကြည့်လိုက်မယ်ဆိုရင်၄မျိုး၄စားတွေ့ရတယ်ဗျာတဲ့အဲ့ဒါဘာကြောင့်လဲဒါမလိကမိဘုရားမေးတဲ့မေးခွန်းပဲဒါအမျိုးသမီးတွေသာဒီလိုမဟုတ်ဘူးအမျိုးသားတွေနဲ့ပတ်သက်လို့လည်းပဲကံကြမ္မာကဘယ်လိုပုံဖော်ထားတယ်ဆိုတာကိုဒီသုတ်တံမှာမြတ်စွာဘုရားဟောထားကမ္မဝါဒနဲ့ပတ်သက်တဲ့သုတ်တံတစ်ခုလို့ပြောရမှာပဲအဲ့တော့မြတ်စွာဘုရားဖြေတာလေးကိုကြည့်အယုတ်ဆိုးကြီးတန်တဲ့ဆိုတာဘာဖြစ်လို့အယုတ်ဆိုးကြီးတန်တယ်လို့ဆိုရင်သူကအတိတ်ဘဝတွေတုန်းကတဲ့စိတ်တူတယ်ဒေါသကြီးတယ်ထိတ်ခနဲ့ဆိုလို့ရှိရင်ဟုတ်လားစိတ်ဆိုးတယ်စိတ်ဆိုးပြီးအတော်နဲ့မပြေနိုင်ဘူးတဲ့စိတ်ကောက်တယ်စိတ်ဆိုးတယ်ဖြစ်ပေါ်လာတဲ့ဒေါသဘယ်တော့မှအတော်နဲ့မငြိမ်းဘူးတဲ့အဲ့ဒါဟာအယုတ်ဆိုးအကြည့်တန်ခြင်းရဲ့အကြောင်းပဲလို့မြတ်စွာဘုရားဒီလိုဖြေတာဒေါသဆိုတဲ့သဘာဝတရားဟာအလုံးပရိသတ်တွေမိမိတို့တဏ္ဍာမှာဒေါသဆိုတာဖြစ်ဖူးတာပဲဒေါသဆိုတဲ့တရားကိုအဘိဓမ္မာရှုတော်ကပြောမယ်ဆိုလို့ရှိရင်ဒုတ္တတိတိဒေါသောပင်ကိုငြိမ်းအေးကြည်လင်းနေတဲ့စိတ်ကလေးဟာပျက်စီးသွားတယ်ဒါမှန်တယ်စိတ်ပစိုးခင်ကအနေထားတစ်ခုနဲ့စိတ်ဆိုးနေတဲ့အနေထားတစ်ခုကိုနှိုင်းယှဉ်ပြီးတော့ကြည့်စိတ်ကျေနပ်နေတဲ့အချိန်မှာလူဟာအတ္တမနတ္တစိတ်တတ္တလို့ဆိုတဲ့အတိုင်းကိုယ်စိတ်လေးဟာကြည်နူးနေတာအရာရာမှာအလိုကျဒေါသဖြစ်လာပြီဆိုလို့ရှိရင်အရာရာအလိုမကျဖြစ်လာအဲ့ဒီအနေထားလေးတစ်ခုဘယ်သူကဖြတ်စည်းလိုက်တာတော့ဆိုရင်ဒေါသဖြတ်စည်းလိုက်တာပဲကြည်လင်အေးမြနေတဲ့ပျော်ရွှင်နေတဲ့စိတ်ရဲ့အခြေအနေလေးတစ်ခုကိုဒေါသကဖြတ်စည်းတယ်ဒါကြောင့်မို့ဒေါသဆိုတဲ့အဓိပ္ပာယ်ကဖြတ်စည်းခြင်းလို့အဓိပ္ပာယ်ရတယ်ဘယ်သူကိုဖြတ်စည်းတာတော့ဆိုရင်ကြည်လင်အေးမြနေတဲ့နှစ်သက်ကျေနပ်နေတဲ့စိတ်သဘောထားလေးကိုဖြတ်စည်းပစ်လိုက်တာတဲ့ဒေါသကိုဘာနဲ့ဥပမာပေးတော့ဆိုရင်တောမီးနဲ့တူတယ်တောမီးဆိုတာလောင်လိုက်လို့ရှိရင်ဘာဖြစ်သွားတော့ဆိုရင်အမတန်မှစိမ့်ဆိုလှပနေတဲ့တောအုပ်ကြီးဟာအယုတ်ဆိုးအချစ်တန်သွားတယ်တစ်ပင်တွေကမဲမဲ၆၆ဖြစ်ကုန်တယ်နော်စိမ့်ဆိုလှပနေတဲ့တစ်ပင်တွေဟာအကုန်လုံးမဲမဲ၆၆ပြီးသွေးခဲတွေဖြစ်ကုန်
ဒါရုပ်ဆိုးကြည်တံသွားတာအေးအဲ့ဒါလိုပဲဒေါမိနဲ့အလားတန်တူတဲ့ဒေါသမိမိတို့ရင်ထဲနှလုံးထဲမှာဖြစ်ပြီဆိုလို့ရှိရင်ဒေါသဖြစ်နေတဲ့အချိန်ကိုယ့်အကိုမှန်နဲ့ကြည့်ကြည့်ပေါ့လန့်သွားကောင်းလန့်သွားလိုက်ပဲနော်စိတ်ဆိုးပြီဆိုရင်မှန်လေးတစ်ချက်သာထောင်ထားမှန်လေးတစ်ချက်ထောင်ပြီးတော့စိတ်တအားဆိုးနေတဲ့အချိန်မှာမှန်ကြည့်ပြအောင်ကြည့်လိုက်အဲ့ဒီအချိန်မှာဆိုကိုယ့်ကိုလန့်ကောင်းလန့်လိုက်နှုတ်ခမ်းကစူးနော်မျက်မှောင်ကကျုပ်မျက်ကြောကတင်းအဲ့ဒါလို့အနေထားမျိုးတစ်ခုထီအောင်ရုပ်ပြက်ဆင်းပြက်ကိုဘယ်သူကလှုပ်လိုက်တာတော့ဆိုဒေါသလှုပ်တာအဲ့ဒီဒေါသကသူဖြစ်တဲ့အချိန်မှာလည်းအယုတ်ဆိုးအကြီးတန်းစေတယ်ဒီဒေါသကြောင့်ဖြစ်ပေါ်လာတဲ့ကံကြောင့်ဘဝဆက်တိုင်းမှာလည်းပဲလူဟာအယုတ်ဆိုးအကြီးတန်းနဲ့ပုံရိပ်ကြီးပေါ်နေတယ်ဘဝရုပ်ပုံလွှာကြီးပေါ်နေတယ်ဒါကြောင့်မို့လို့လူတွေဟာအယုတ်ဆိုးကြတာပါတဲ့ဒါမြတ်စွာဘုရားဖြေတယ်ဟုတ်တာဒါကတော့သိကြတာပဲเนาะပြုံးရွှင်နေတဲ့မျက်နှာတစ်ခုဟာကြည်လင်းနေတဲ့မျက်နှာအသွင်အပြင်တစ်ခုဒေါသဖြစ်တာနဲ့တပြိုင်နက်ပြောင်းလဲသွားတယ်ဒါကြောင့်မို့လို့ဒီဒေါသကိုဖြည့်ဆည်းခြင်းလို့နာမည်ပေးထားတာပေါ့ဒုတ်တတိပဒုတ်တတိတိဒေါသောဒုတ်တတိပျက်စီးသွားစေတယ်သူ့ကိုဖြည့်ဆည်းတာတော့ဆိုရင်စိတ်အခြေအနေကိုဖြည့်ဆည်းတယ်စိတ်အခြေအနေတရားကိုဖြည့်ဆည်းလိုက်တာနဲ့တပြိုင်နက်ရုပ်အခြေအနေလည်းဖြည့်ဆည်းသွားတာပဲမိများလိုပဲလောင်တဲ့နေရာဟာမဲကြံရစ်တယ်မဲကြံရစ်တယ်အယုတ်ဆိုးအကြီးတန်းပြီးကြံရစ်တယ်ဒေါသဟာလည်းပဲအယုတ်ဆိုးအကြီးတန်းပြီးတော့ကြံရစ်စေတယ်ဒါကြောင့်မို့ဒေါသကိုမီးနဲ့အလားတန်တူတယ်နောက်တစ်ခုကဒေါသဟာမွေဟောက်နဲ့အလားတန်တူတယ်လို့ဆိုလို့အပြောမခံအထိမခံတဲ့ပုဂ္ဂိုလ်ဟာမွေဟောက်နဲ့အလားတန်တူတယ်မွေဟောက်ဟာသွားထိလိုက်တာနဲ့ရှုဆိုပြပြင်းကြီးထောင်ရှာလို့ဖို့ပဲဒေါသသမားဟာလည်းတစုံတစ်ခုသွားမပြောလိုက်နဲ့ तू မကြိုက်တာချက်ချင်းကြီးဟုတ်လားပြပြင်းထောင်လိုက်တယ်လို့ပဲ तू ကလည်းရှုဆိုပြီးတော့ရန်လောက်တော့တာပဲเนาะအဲ့ဒါကြောင့်မလို့ဒေါသကိုမွေဟောက်နဲ့လားတရတူတယ်လို့ဒီလိုလဲဆိုတယ်နေ့စဉ်တဲ့ဘဝမှာဘုန်းကြီးတို့တဏ္ဍာဒီဒေါသဆိုတဲ့တရားကိုမနှိမ်နှင်းနိုင်ဘူးဆိုလို့ရှိရင်ဖြစ်လျာဘဝမှာအယုတ်ဆိုးကြီးတန်နေကြပါပဲအမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ဘဝရုပ်ပုံလွှာတစ်ခုဟာဒေါသကြီးခဲ့တဲ့ဘဝရုပ်ပုံလွှာတွေဟာဒေါသနဲ့မကင်းတဲ့ဘဝရုပ်ပုံလွှာတွေဟာအယုတ်ဆိုးကြီးတန်ကြီးတွေပဲပေါ်လာမှာတဲ့ခုခေတ်တချို့လူတွေနော်မျက်နှာကဘလို့မှကြည့်လို့မလားအောင်ဘယ်လိုမျက်နှာမျိုးတော့ဆိုရင်အရင်တော့ကရုပ်ရှင်ရိုက်တဲ့စာတန်းလိုပဲငို၍ရည်၍မရတော့မျက်နှာဆိုဘယ်လိုမျက်နှာမျိုးလဲမသိဘူးနော်ဟိုလိုလည်းမရဘူးရည်လိုလည်းမရဘူးတချို့ကရည်တာတောင်ပြုံးတာတောင်မဲ့ရောင်ပေါ်နေတဲ့မျက်နှာမျိုးရှိသေးတယ်ပကြီးဆရာတောင်မှတခါတလေအဲ့ဒီမျက်နှာမျိုးပေါ်ဆွဲခြင်းမှဆွဲတတ်မှာကံကြမ္မာကတော့ဆွဲပေးလိုက်တယ်ပြုံးတာတောင်မှမဲ့တဲ့ရုပ်ပေါ်အောင်ဆွဲထားတယ်အဲ့ဒါဒေါသရဲ့အရှိန်အဝါလေးလို့ဒီလိုပြောရမှာပဲအဲ့တော့ဒီဒေါသကဘယ်သူစီမှာဖြစ်တယ်ဆိုကိုယ်တဏ္ဍာမှာဖြစ်တာပဲဒါဖြင့်ဒီဒေါသကိုဘာနဲ့ရှင်းကြမလဲမြတ်စွာဘုရားကမေတ္တာဘာဝေတ္တဗဒေါသတပဟာနာယဒေါသကိုအပြတ်ရှင်းကျင်လို့ရှိရင်မေတ္တာဘာဝနာပွားပါတဲ့ဒီလိုပြောတာမေတ္တာဆိုတာအဒေါသမုန်းတီးခြင်းအလိုမကျမှုကင်းခြင်းလို့ဆိုတဲ့အကျိုးစီးပွားကိုလိုလားတဲ့မေတ္တာတရားဟာအရောဓအဲ့ဒီအရောဓဆိုတဲ့မေတ္တာတရားသည်ဒေါသဆိုတဲ့တရားကိုဖယ်ရှားပြတ်နိုင်ပါတယ်တဲ့ဒါဖြင့်မေတ္တာဘာဝနာဘယ်လိုပွားရမလဲလို့ဆိုလို့ရှိရင်ကိုအရင်အာယုံစိုက်ကြည့်လိုက်လူတိုင်းဟာကိုရှေ့ဥစွာအာယုံထားလေးရှိကြဒါကြောင့်မလို့မေတ္တာပို့တဲ့ထဲမှာအဟံအဝိရောဟောမိငါရန်ကင်းမရစေအပြပစ္စောဟောမိဆင်းရဲကင်းမရစေ
အာနိကောဟောမိဒုက္ခတွေကင်းမရစေဒုက္ခိအတ္တနံပရိဟရာမိချမ်းသာဒုက္ခချမ်းသာတာခန္ဓာကိုယ်ကြီးရဲ့ဝန်တွေကိုရွတ်ဆောင်မရစေလို့ကိုရှေးဥစွာအာယုံပြုတ်ပြီးတော့ကြည့်လိုက်ပြီးတဲ့အခါငါရံခင်းခြင်းနဲ့ကြောင်းကြခင်းခြင်းနဲ့ဆင်းရဲခင်းခြင်းနဲ့ချမ်းသာဖြစ်ခြင်းနဲ့ဆိုတာလိုပဲငါပတ်ဝန်းကျင်မှာရှိတဲ့ပုဂ္ဂိုလ်တွေအားလုံးဟာလည်းပဲဒီလိုပဲဆန္ဒရှိကြမှာပဲလို့မေတ္တာအခြေပြိုးနိုင်အောင်အဲ့လိုစိတ်ကအာယုံပြုတ်လိုက်တဲ့အခါကိုယ်စိတ်လေးကနုညံ့လာတဲ့အတွက်ကြောင့်အများကျိုးလိုလားတဲ့စိတ်ကလေးပေါ်လာတဲ့အခါမှာအလုံးတ attva တွေကအစဉ်ပြေကြပါစေချမ်းသာကြပါစေကျမ်းမာကြပါစေဆိုတဲ့ကိုနှစ်သက်တဲ့အသုံးကလေးနဲ့ကိုနှစ်သက်တဲ့အတွေးကလေးနဲ့အများတ attva တွေချမ်းသာပါစေဆိုတဲ့ဒီစိတ်ဓာတ်ကလေးထပ်တလဲလဲဖြစ်အောင်လုပ်တာကိုမေတ္တာပွားတယ်လို့ခေါ်တယ်မေတ္တာဆိုတာ၃မျိုးရှိတယ်ကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာကာယကံမေတ္တာလို့ဆိုတာလမ်းသွားရင်ဆူညောင်းခလုတ်တွေတွေ့ရင်ဒီဆူညောင်းခလုတ်နဲ့မမြင်လို့တက်နေမိရင်ဒုက္ခရောက်လိမ့်မယ်ခလုတ်မထီဆူကြည့်ကြပါစေနဲ့ဆိုဖယ်သွားတယ်ဒါအားလုံးကိုမေတ္တာထားတယ်လို့ခေါ်တယ်နော်လမ်းမှာတစုံတစ်ခုတွေ့လို့လူတွေထိခိုက်ပါဆိုရင်ရှင်းပေးသွားတယ်ဒါကာယကံမေတ္တာလို့ခေါ်တယ်ဝစီကံမေတ္တာဆိုတာလူတယောက်ကိုကြည့်ဒီလိုအလုပ်မျိုးမလုပ်ကြနဲ့ဒီလိုအတွေးမျိုးမတွေးကြနဲ့ကိုယ်မိတ်ဆွေတွေဒုက္ခမရောက်ရအောင်ပြောတယ်ကူညီတယ်စောင့်ရှောက်တယ်ဆုံးမတယ်အကြံပေးတယ်ဒါဝစီကံမေတ္တာလို့ခေါ်တယ်ချမ်းသာကြပါစေလို့နှုတ်ကမြတ်တယ်မနောကံမေတ္တာဆိုတာကြတော့ခုနအလိုစိတ်ထဲမှာဖြစ်အောင်လုပ်တာအဓိကကတော့မေတ္တာဘာဝနာပွားတယ်ဆိုတာမေတ္တာမနောကံကိုပွားခိုင်းတာစိတ်ထဲမှာတတ္တဝါတွေချမ်းသာကြပါစေဆိုတဲ့စိတ်ကိုအမြဲတမ်းစင်စစ်မပြတ်မိမိတဏ္ဍာမှာဖြစ်အောင်လုပ်ခြင်းဖြစ်ရှင်တဲ့နှလုံးထဲမှာရှိတဲ့ဖြစ်ပေါ်လာတတ်တဲ့ဒေါသတရားကိုဖယ်ရှားပြနိုင်ပါတယ်ကောင်းပြီအဲ့ဒီဒေါသဆိုတာအကြောင်းမဲ့ဖြစ်တာလားဘာကြောင့်ဖြစ်တာလဲလို့တွေးကြည့်သူ့မှာလည်းအကြောင်းရှိတယ်အကြောင်းကဘာတော့ဆိုလို့ရှိရင်ဒေါသဖြစ်เสียအာယုံကဒေါသဖြစ်เสียအတွေးဒေါသဖြစ်เสียအာယုံကတစ်ခုအဲ့ဒီအတွေးနဲ့အာယုံပေါ်မှာမသိမတင်စိတ်ထဲမှာတွေးတောချန်စီမှုကတစ်ခုစာလို့ပြောလို့ရှိရင်အာဂတဝတ္ထုမကျေနပ်တဲ့စိတ်ထဲမှာခံမြဲတဲ့အကြောင်းအရာကတစ်ခုမသိလျော်တဲ့အတွေးမုန်းတီးတဲ့အတွေးတွေးမှုကတစ်ခုလို့အဲ့ဒီအကြောင်းနှစ်ခုကြောင့်ဒေါသဆိုတာဖြစ်လာဒါကြောင့်မို့လို့ဒေါသဖြစ်ခြင်းအကြောင်းကိုအာဂတဝတ္ထု9မျိုးဆိုပြီးတော့မြတ်စွာဘုရားဟောထားတာရှိတယ်အာဂတဝတ္ထု9မျိုးဆိုတာအလွယ်လေးမှတ်ချင်လို့ရှိရင်အာဂတဝတ္ထု9မျိုးဆိုတာဘာလဲလို့ဆိုရင်ရှင်တဲ့နှလုံးထဲမှာမုန်းတိမှုတွေကိုသိမ်းထားဖို့အကြောင်းတွေကဘယ်လိုအတွေးတွေနဲ့သိမ်းထားကြတာတော့ဆိုရင်လူတွေဟာလူတယောက်ကိုမုန်းပြီဆိုလို့ရှိရင်ဘယ်လိုတွေးပြီးမုန်းတာတော့အမျိုးမျိုးတော့ရှိမှာပေါ့သို့သောစာကဆိုတာအလုံးခြုံမိအောင်ပြထားတယ်ဒီလူဟာအားရဲ့အကျိုးမဲ့ကိုအရင်ကလည်းလှုပ်ခဲ့ဘူးတယ်အခုလည်းလှုပ်နေတုံးပဲနောက်လည်းလှုပ်အောင်မှာပဲသုံးဖို့နော်ဒီလူဟာငါရဲ့အကျိုးမဲ့ကိုအရင်ကလည်းလှုပ်ခဲ့တယ်အခုလည်းလှုပ်နေတုံးပဲနောက်လည်းလှုပ်အောင်မှာပဲဒီအတွေ့တစ်မျိုးမျိုးဟာဒေါသကိုဖြစ်ပွားစေတယ်နောက်တစ်ခုကဒီလူဟာငါနဲ့ခင်မင်ရင်းနှီးတဲ့ပုဂ္ဂိုလ်ရဲ့အကျိုးမဲ့ကိုအရင်ကလည်းလှုပ်ခဲ့ဘူးတယ်အခုလည်းလှုပ်နေတုံးပဲနောက်လည်းလှုပ်အောင်မှာပဲသုံးခုဒီအတွေ့တွေဟာဒေါသကိုဖြစ်ပွားစေတတ်တဲ့အတွေ့တွေနောက်တစ်ခုကဘာလို့ဆိုရင်ဒီလူဟာငါနဲ့မတည့်တဲ့ငါရန်သူရဲ့အကျိုးတွေကိုအရင်ကလည်းလှုပ်ခဲ့တယ်အခုလည်းလှုပ်နေတော့ပဲနောက်လည်းလှုပ်အောင်မှာပဲဆိုတဲ့အတွေ့ပေါင်းလိုက်တဲ့အခါကျတော့9ခုရှိတယ်ဒါစဉ်းစားကြည့်ပေါ့ဘုဒ္ဓနာမှာဒေါသဖြစ်လာရင်အဲ့ဒီထဲပါမပါစဉ်းစားကြည့်နောက်တစ်ခုထပ်ထည့်လိုက်ပဲအဋ္ဌာဏကောပဆိုတာရှိသေးတယ်အဋ္ဌာဏကောပဆိုတာရှိသေးတယ်အရာမဟုတ်တဲ့နေရာမှာလဲလူဟာစိတ်ဆိုးတတ်တယ်တဲ့နော်
ဘယ်လိုစိတ်မဆိုးရမယ့်နေရာလဲစိတ်ဆိုးတယ်ဘယ်လိုနေရာတော့ဆိုရင်လမ်းသွားရင်ခလုတ်တိုက်ခြေတော့နာသွားတဲ့အခါကျတော့အဲ့ဒီခလုတ်ကြီးတိုက်ရကောင်းလားဆိုပြီးခလုတ်ကိုအဲ့ဒါဒုံနဲ့ရိုက်တယ်နော်နေပူလို့ဆိုပြီးတော့စိတ်ဆိုးပြီးတော့နေကိုကြိတ်သေးတယ်ဒီလိုကလည်းရှိသေးတယ်နော်ဘုန်းကြီးတို့ငယ်ငယ်တုန်းကကြားဘူးတယ်တခါကြီးတယောက်မနက်ဆင်တယ်မနက်ဆင်တော့လေရတိုက်လေတိုက်လိုက်မနက်ဆင်လေးကမချီရခင်ပြုတ်ထွက်သွားလိုက်ကြာတော့စိတ်ဆိုးတော့အနာနာရှိတဲ့ဓမ္မနဲ့လေကိုထရန်အဋ္ဌာဏကောပလို့ခေါ်တယ်လေနဲ့လည်းရဖြစ်တာပဲလူကတခါကြီးတယောက်ကတော့မြေเจ้าမှာနေတာကိုပညာကိုဆန်တက်တဲ့အခါကျတော့လေတိုက်လို့ရှိရင်ရွက်ကလေးထောင်ဆန်တက်သက်တာတယ်အသာလေးပက်တဲ့လေးနဲ့နောက်ကနေပြီးတော့ချိတ်ပြီးအသာလေးလိုက်သွားလူကသက်တာအဲ့လိုမဟုတ်ဘူးမြေရည်စီးကလည်းတန်တယ်လေကလည်းမတိုက်ဘူးဆိုတဲ့အခါကျတော့ဘာလို့ရတော့ကုန်းပေါ်တက်ကျိုးနဲ့လေဥကိုချီပြီးတော့လေကြီးကိုဆွဲသွားလော်တက်လို့မရဘူးကျိုးနဲ့ဆွဲပြီးတော့ကဘာတစ်လျှောက်လုံးကုန်းယုံပြီးတော့အဲ့ဒါသွားအဲ့ဒါလိုနီးနဲ့ဆန်းလာတာရွာနာရောက်ပြီဆိုတော့လေကဖြူဖြူနဲ့တိုက်လာတဲ့အခါကျတော့စိတ်တူလာတယ်ပေါ့ငါတလန်းလုံးဒီလေကိုမျောလာတာမတိုက်ဘူးခုမှတိုက်ရကောင်းလားလို့ဆိုပြီးတော့ရွက်ထောင်ပြီးတော့ရွာကျော်ဆန်တက်သွားတယ်ခုမှတိုက်တာကဲတိုက်ဆန်းဟာဆိုပြီးတော့ရွာကျော်ရွက်တိုက်ဆိုတာအဲ့ဒါပြောတာပဲစိတ်တူပုံတွေပြောရတယ်လူတွေကအဲ့ဒါလိုပဲအမျိုးမျိုးစိတ်တူတယ်အဲ့ဒါမျိုးကြတော့အဋ္ဌာဏကောပလို့ခေါ်တယ်အကြောင်းမဲ့စိတ်တူတာဒေါသဆိုတာအမျိုးမျိုးပဲနော်ဘယ်ဒေါသပဲဖြစ်ဖြစ်ရင်နဲ့နှလုံးထဲဖြစ်လာလို့ရှိရင်အမုန်းတရားနဲ့သဘာဝကိုဖျက်ဆီးထက်တဲ့ဒေါသမျိုးဖြစ်သည့်အတွက်ကြောင့်အယုတ်ဆိုးအကြီးတန်းစေတတ်ထားကြီးပဲအကုန်အဲ့ဒီဒေါသတရားတွေကိုမေတ္တာနဲ့ဖယ်ရှားပြနိုင်မှမေတ္တာမထားနိုင်ဘူးဆိုလို့ရှိရင်အရာရာကိုအဲ့ဒါသိခံခွင့်လွှတ်ခြင်းမရှိဘူးဆိုလို့ရှိရင်ဒေါသတရားမိမိတို့တဏ္ဍာမှာဖြစ်လာမှာပဲဖြစ်လာလို့ရှိရင်ဒုဒေါသကဖန်တီးလိုက်တဲ့ဘဝရုပ်ပုံလွှာသည်အယုတ်ဆိုးအကြီးတန်းတာတွေဖြစ်လာတယ်။ဟောမြတ်စွာဘုရားကမန္လိကမိဘုရားကြီးရဲ့မိဂုံမန္လိကမိဘုရားကြီးကဘာကြောင့်အယုတ်ဆိုးတယ်ဆိုတာ သူ့ဘဝသူ့အကြောင်းကို तू သိကြလို့မေးတာမေးတော့ तू သဘောပေါက်သွားတယ်။ဒါဖြင့်ဘဝရောက်လာတဲ့အခါမှာဆင်းရဲမွဲတေတာတို့ဟုတ်လားအယုတ်ဆိုးကြည်တန်တယ်အယုတ်ဆိုးကြည်တန်တာပြောပြီးတဲ့အခါဘာပြောမလို့ဆိုရင်လှတာပတာကြတော့ရောအကြောင်းမဲ့လားသူကသူလှလာတာလားလို့ဆိုမဟုတ်ဘူးလှတာကဘာကြောင့်လှတော့ဆိုလို့ရှိရင်စိတ်မဆိုးတတ်တဲ့ပုဂ္ဂိုလ်လှတယ်တဲ့စိတ်မဆိုးတတ်ဘူးဒေါသဖြစ်เสียတွေ့ပြီမဲ့လို့သူကသိခံခြင်းခွင့်လွှတ်ခြင်းအပြုံးမပြတ်နေထိုင်ခြင်းတစ်ဖက်သားကအဲ့ဒါလို့အပြုံးမပြတ်နေပို့ပြီးတော့စိတ်ကတိုးလာတတ်သေးတယ်နော်သူ့ကိုမထီမဲ့မြင်လုပ်တယ်လို့ထင်ကောင်းထင်သေးတယ်အဲ့ဒါမျိုးဒါကတော့ဘလို့ထင်ပေါ့ဒေါသမဖြစ်အောင်ထိန်းနိုင်ရင်တော့အကောင်းဆုံးပဲအဲ့ဒါလို့သိခံခြင်းအပြုံးမပြတ်ဒေါသမထွက်ဖဲဒီလိုဒေါသကိုချုပ်တီးဆောင်စည်းခြင်းဟာဘဝဆက်တိုင်းမှာရုပ်အစဉ်လှပခြင်းရဲ့အကြောင်းတရားဖြစ်တယ်ဘယ်လိုပဲပြောစိတ်မဆိုးဥပမာဘာနဲ့တူတုံးဆိုလို့ရှိရင်မြေကြီးဟာဘယ်သူကပဲတူးဆွမြေကြီးကတုံ့ပြန်မှုမလုပ်ဘူးတဲ့ပထဝီသမစိတ်လို့ဆိုတာမြေကြီးနဲ့အလားတရံတူတဲ့စိတ်တုံ့လောက်ခြင်းမရှိဘူးထို့တူပဲရေဟာလည်းပဲဘယ်သူကပဲရေကိုမီးဘူးတိုက်မီးရှို့ရေဟာလည်းပဲတုံ့ပြန်ခြင်းမရှိဘူးလေဟာလည်းထို့တူပဲတုံ့ပြန်ခြင်းမရှိဘူးမီးဟာလည်းထို့တူပဲတုံ့ပြန်ခြင်းမရှိဘူးတဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့တွေရဲ့စိတ်ဟာမြေကြီးပမာတုံ့ပြန်မှုမရှိအောင်လေ့ကျင့်ယူရမယ်လို့ဒီလိုပြောတာနော်ဘယ်လိုပဲကိုယ့်ကိုလာပြီးတော့ပြောစိတ်မဆိုးအောင်ကျင့်ရမယ်စိတ်မဆိုးအောင်နေရမယ်
ဒါဖြင့်စိတ်မဆိုးအောင်နေဖို့အတွက်အတွေးတစ်ခုတော့ရှိရလိမ့်အတွေးမရှိဘဲနဲ့စိတ်မဆိုးအောင်နေလို့မဖြစ်နိုင်ဘူးပေါ့ဘာနဲ့ခုခံမလဲမေတ္တာနဲ့ခုခံရင်ခုခံတော့မဟုတ်ခန္တီဆိုတဲ့တရားနဲ့ခုခံရင်ခုခံခန္တီဆိုတာကိုဘုန်းကြီးတို့တွေတလွဲနားလည်နေကြတာရှိသေးတယ်နော်ပြန်မပြောဘူးငုံခန်းနေတဲ့ကိုခန္တီလို့ဒီလိုထင်တယ်မဟုတ်ဘူးခန္တီရဲ့သဘောကပင်ကိုယ်စိတ်အခြေအနေမပြတ်အောင်ထိန်းထားနိုင်တာကိုခန္တီလို့ခေါ်တယ်ပင်ကိုယ်စိတ်အခြေအနေဆိုတာလူတယောက်ကကိုယ့်ကိုမစော်ကားခင်တုန်းကချီလင်းပြီးတော့ငြိမ်းချမ်းနေတဲ့စိတ်ကလေးလားစော်ကားတဲ့အချိန်မှာအဲ့ဒီစိတ်ကလေးမပြောက်အောင်ထိန်းတာကိုခန္တီလို့ပြောတာအခုခန္တီဆိုတာကပြန်မပြောတာသာရှိတယ်ရင်ထဲမှာဘလောင်ဆူနေတယ်အဲ့ဒီရင်ထဲကဘလောင်ဆူနေတယ်မကြေမနက်ဟုတ်လားပြန်မပြောရဲလို့သို့မဟုတ်ပြန်မပြောခြင်းလို့ချိတ်မိတ်ပြီးတော့ရင်ထဲနော်နေပူလို့ဆိုပြီးတော့စိတ်ဆိုးပြီးတော့နေကိုကြိတ်သေးတယ်ဒီလိုကလည်းရှိသေးတယ်နော်ဘုန်းကြီးတို့ငယ်ငယ်တုန်းကကြားဘူးတယ်တခါကြီးတယောက်မန္တဆင်တယ်မန္တဆင်တော့လေတိုက်လိုက်မန္တဆင်လေးကမချီရခင်ပြုတ်ထွက်သွားလိုက်ကြာတော့စိတ်ဆိုးတော့အနာနာရှိတဲ့ဓမ္မနဲ့လေကိုထရန်အထာဏကောပလို့ခေါ်တယ်လေနဲ့လည်းရဖြစ်တာပဲလူကတခါကြီးတယောက်ကတော့မြေเจ้าမှာနေတာကိုပညာကိုဆန်တက်တဲ့အခါကျတော့လေတိုက်လို့ရှိရင်ရွက်ကလေးထောင်ဆန်တက်သက်တာတယ်အသာလေးပက်တဲ့လေးနဲ့နောက်ကနေပြီးတော့ချိတ်ပြီးအသာလေးလိုက်သွားလူကသက်တာအဲ့လိုမဟုတ်ဘူးမြေရည်စည်းကလည်းတန်တယ်လေကလည်းမတိုက်ဘူးဆိုတဲ့အခါကျတော့ဘာလို့ရတော့ကုန်းပေါ်တက်ကျိုးနဲ့လှေဦးကိုချီပြီးတော့လှေကြီးကိုဆွဲသွားတော့တက်လို့မရဘူးကျိုးနဲ့ဆွဲပြီးတော့ကဘာတစ်လျှောက်လုံးကုန်းယုံပြီးတော့အဲ့ဒါသွားအဲ့ဒါလိုနီးနဲ့ဆန်းလာတာရွာနာရောက်ပြီဆိုတော့လေကဖြူဖြူနဲ့တိုက်လာတဲ့အခါကျတော့စိတ်တူလာတယ်ပေါ့ငါတလန်းလုံးဒီလေကိုမျောလာတာမတိုက်ဘူးခုမှတိုက်ရကောင်းလားလို့ဆိုပြီးတော့ရွက်ထောင်ပြီးတော့ရွာကျော်ဆန်တက်သွားတယ်ခုမှတိုက်တာကဲတိုက်ဆန်းဟာဆိုပြီးတော့ရွာကျော်ရွက်တိုက်ဆိုတာအဲ့ဒါပြောတာပဲစိတ်တူပုံကြီးပြောရတယ်လူတွေကအဲ့ဒါလိုပဲအမျိုးမျိုးစိတ်တူတယ်အဲ့ဒါမျိုးကြတော့အထာဏကောပလို့ခေါ်တယ်အကြောင်းမဲ့စိတ်တူတာဒေါသဆိုတာအမျိုးမျိုးပဲနော်ဘယ်ဒေါသပဲဖြစ်ဖြစ်ရင်နဲ့နှလုံးထဲဖြစ်လာလို့ရှင်အမုန်းတရားနဲ့တဘာဝကိုဖြည့်ဆည်းထက်တဲ့ဒေါသမျိုးဖြစ်တဲ့အတွက်ကြောင့်အယုတ်ဆိုးကြီးတန့်စေတတ်တာကြီးပဲအကုန်အဲ့ဒီဒေါသတရားတွေကိုမေတ္တာနဲ့ဖယ်ရှားပြစ်နိုင်မှမေတ္တာမထားနိုင်ဘူးဆိုလို့ရှိရင်အရာရာကိုအဲ့ဒါသိခံခွင့်လွှတ်ခြင်းမရှိဘူးဆိုလို့ရှိရင်ဒေါသတရားမိမိတို့တဏ္ဍာမှာဖြစ်လာမှာပဲဖြစ်လာလို့ရှိရင်ဒုဒေါသကဖန်တီးလိုက်တဲ့ဘဝရုပ်ပုံလွှာသည်အယုတ်ဆိုးအကြီးတန်းတာတွေဖြစ်လာတယ်ဟောမြတ်စွာဘုရားကမန္လိကမိဘုရားကြီးရဲ့မေကွန်မန္လိကမိဘုရားကြီးကဘာကြောင့်အယုတ်ဆိုးတယ်ဆိုတာသူ့ဘဝသူ့အကြောင်းကို तू သိကြလို့မေးတာမေးတော့ तू သဘောပေါက်သွားတယ်ဒါဖြင့်ဘဝရောက်လာတဲ့အခါမှာဆင်းရဲမွဲတည်တာတို့ဟုတ်လားအယုတ်ဆိုးကြည်တန်တယ်အယုတ်ဆိုးကြည်တန်တာပြောပြီးတဲ့အခါဘာပြောမလို့ဆိုရင်လှတာပတာကြတော့ရောအကြောင်းမဲ့လားသူကသူလှလာတာလားလို့ဆိုမဟုတ်ဘူးလှတာကဘာကြောင့်လှတော့ဆိုလို့ရှိရင်စိတ်မဆိုးတတ်တဲ့ပုဂ္ဂိုလ်လှတယ်တဲ့စိတ်မဆိုးတတ်ဘူးဒေါသဖြစ်เสียတွေ့ပြီမဲ့လို့သူကသိခံခြင်းခွင့်လွှတ်ခြင်းအပြုံးမပြတ်နေထိုင်ခြင်းတစ်ဖက်သားကအဲ့ဒါလို့အပြုံးမပြတ်နေပို့ပြီးတော့စိတ်ကတိုးလာတတ်သေးတယ်နော်သူ့ကိုမထီမဲ့မြင်လုပ်တယ်လို့ထင်ကောင်းထင်သေးတယ်အဲ့ဒါမျိုးဒါကတော့အလိုထင်ပေါ့ဒေါသမဖြစ်အောင်ထိန်းနိုင်ရင်တော့အကောင်းဆုံးပဲအဲ့ဒါလို့သိခံခြင်းအပြုံးမပြတ်ဒေါသမထွက်ဖဲဒီလိုဒေါသကိုချုပ်တီးဆောင်စည်းခြင်းဟာဘဝဆက်တိုင်းမှာရုပ်အဆင်းလှပခြင်းရဲ့အကြောင်းတရားဖြစ်တယ်ဘယ်လိုပဲပြောစိတ်မဆိုးဥပမာဘာနဲ့တူတော့ဆိုလို့ရှိရင်မြေကြီးဟာ
ဘယ်သူကပဲတူးဆွမြေကြီးကတုံ့ပြန်မှုမလုပ်ဘူးတဲ့ပထဝီသမစိတ်လို့ဆိုတာမြေကြီးနဲ့အလားတရံတူတဲ့စိတ်တုံ့လှုပ်ခြင်းမရှိဘူးထို့တူပဲရေဟာလည်းပဲဘယ်သူကပဲရေကိုမီးဘူးတိုက်မီးရှို့ရေဟာလည်းပဲတုံ့ပြန်ခြင်းမရှိဘူးလေဟာလည်းထို့တူပဲတုံ့ပြန်ခြင်းမရှိဘူးမီးဟာလည်းထို့တူပဲတုံ့ပြန်ခြင်းမရှိဘူးတဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့တွေရဲ့စိတ်ဟာမြေကြီးပမာတုံ့ပြန်မှုမရှိအောင်လေ့ကျင့်ယူရမယ်လို့ဒီလိုပြောတာနော်ဘယ်လိုပဲကိုယ့်ကိုလာပြီးတော့ပြောစိတ်မဆိုးအောင်ကျင့်ရမယ်စိတ်မဆိုးအောင်နေရမယ်ဒါဖြင့်စိတ်မဆိုးအောင်နေဖို့အတွက်အတွေးတစ်ခုတော့ရှိရလိမ့်မယ်အတွေးမရှိဘဲနဲ့စိတ်မဆိုးအောင်နေလို့မဖြစ်နိုင်ဘူးပေါ့ဘာနဲ့ခုခံမလဲမေတ္တာနဲ့ခုခံရင်ခုခံတော့မဟုတ်ခန္တီဆိုတဲ့တရားနဲ့ခုခံရင်ခုခံခန္တီဆိုတာကိုဘုန်းကြီးတို့တွေတလွဲနားလည်နေကြတာရှိသေးတယ်နော်ပြန်မပြောဘူးငုံခန်းနေတဲ့ကိုခန္တီလို့ဒီလိုထင်တယ်မဟုတ်ဘူးခန္တီရဲ့သဘောကပင်ကိုယ်စိတ်အခြေအနေမပြတ်အောင်ထိန်းထားနိုင်တာကိုခန္တီလို့ခေါ်တယ်ပင်ကိုယ်စိတ်အခြေအနေဆိုတာလူတယောက်ကကိုယ့်ကိုမစော်ကားခင်တုန်းကကြည်လင်ပြီးတော့ငြိမ်းချမ်းနေတဲ့စိတ်ကလေးလားစော်ကားတဲ့အချိန်မှာအဲ့ဒီစိတ်ကလေးမပြောက်အောင်ထိန်းတာကိုခန္တီလို့ပြောတာအခုခန္တီဆိုတာကပြန်မပြောတာသာရှိတယ်ရင်ထဲမှာဘလောင်ဆူနေတယ်အဲ့ဒီရင်ထဲကဘလောင်ဆူနေတယ်မကြေမနက်ဟုတ်လားပြန်မပြောရဲလို့သုံးဖို့ပြန်မပြောခြင်းလို့ကြိတ်မိတ်ပြီးတော့ရင်ထဲကလှုပ်ရှားနေတာကြခန္တီမဟုတ်ဘူးတဲ့ခန္တီအစစ်မဟုတ်ဘူးအဲ့ဒါနော်အဲ့ဒါကိုလူပြောင်းတွေကအနဲ့ပြီးတော့ခန္တီစမနိုင်လို့သီးခံရခြင်း၎င်းဆိုတာအဲ့ဒီသီးခံမှုမျိုးမဆုံးလို့ဘူးနော်ခန္တီဆိုတာကိုသရာရှုဆောင်ကဒီစကလုံးအတိတ်ပဲကိုဖွင့်ဆိုတဲ့ရှုထောင့်ကကြည့်မယ်ဆိုရင်ခန္တီဆိုတာစွမ်းရည်တတ္တိတစ်မျိုးကိုခေါ်တာဘယ်လိုစွမ်းရည်တတ္တိတုံးဆိုလို့ရှိရင်ပင်ကိုယ်စိတ်အခြေအနေတစ်ခုထိန်းထားနိုင်တဲ့စွမ်းရည်တတ္တိရှိတယ်ဒီလိုပြောတယ်ဥပမာမဲ့ဆိုတော့ရေထဲမှာခဲချလိုက်လို့ရှိရင်ရေလေးကလှုပ်ရှားသွားအဲ့ဒါခန္ဓာရည်မရှိလို့ပဲမြေကြီးပေါ်ခဲချလိုက်ရင်မြေကြီးကလှုပ်သွားရဲ့လားမလှုပ်ဘူးခန္ဓာရည်ရှိလို့ပဲအဲ့ဒါလိုပဲလှုပ်ရှားမှုမရှိတဲ့အနေအထားတစ်ခုမျိုးရောက်ကျင့်ရမယ်တဲ့ဒါခန္တီမြတ်စွာဘုရားရဲ့သီခံပုံသီခံနည်းလေးတစ်ခုကဒါနမူနာယူစရာလေးတစ်ခုပဲပုံနာကြီးတယောက်ကမြတ်စွာဘုရားကိုလာပြီးတော့ဆဲတဲ့အခါမှာမြတ်စွာဘုရားကအသာလေးပဲနားထောင်တယ်ပုံနာကြီးဆဲလို့ပြီးပြီဆိုတဲ့အခါကျတော့မြတ်စွာဘုရားကဥပမာလေးတစ်ခုပြောတယ်ငါတခုပြောမယ်တဲ့မင်းအိမ်လာတဲ့အခါကျတော့ဧည့်သည်တွေကိုမုံပဲတေစာတွေနဲ့အဲ့မခံဘူးလားတဲ့အခါနဲ့အဲ့လိုအခါနဲ့မုံပဲတေစာတွေကိုဧည့်သည်ကမစားဘူးလက်မခံယူမသွားဘူးဆိုလို့ရှိရင်ဒီပစ္စည်းကဘယ်သူဟာလဲစာဟာကျုပ်ဟာပဲပေါ့အေးအဲ့ဒီတိုင်းပဲမင်းဆဲတာတွေငါတခုမှလက်မခံဘူးဆဲတာတွေကမင်းဟာတွေပဲလို့ပြောလိုက်တယ်လက်မခံတဲ့လက်ဆောင်တဲ့လူတယောက်ဟာလူတယောက်ကကိုယ်လာစော်ကားလို့ဆဲလိုက်ပြီးကိုကဒေါသထွက်လိုက်ပြီးဆိုရင်ဒါလက်ခံလိုက်တာပဲအတိမပြုတ်လိုက်တာလေသူကအဲ့ဒါလို့ကိုအတိမမပြုတ်ပဲနေတာဟာလက်မခံတဲ့လက်ဆောင်ပဲဘယ်လိုပဲကိုဆဲရခြင်းဆိုတဲ့လက်ဆောင်တွေလာပေးကိုကလက်မခံမဲနဲ့နေရမယ်သို့တော့လောကလူသားတွေကအဲ့ဒါကိုအရှုံးပေးတယ်လို့ထင်တယ်ဖျားအမှုရှိတဲ့အရိယသူတော်ကောင်းတွေကြတော့အဲ့ဒါကအနိုင်ယူတယ်လို့ပြောတာနော်ကိုယ်တဏ္ဍာမှာဒေါသမဖြစ်အောင်မထိန်းနိုင်တဲ့အခါအဲ့ဒီပုဂ္ဂိုလ်ဟာအနိုင်ရတယ်လို့ပြောတယ်နော်အမြင်ချင်းကမတူဘူးတာမန်လူတွေကတော့ဟဲ့မခံနဲ့ဒီလောက်စော်ကားတာမခံနဲ့နင်ကြောက်လို့လားငါဝိုင်းလုံးမယ်ဆိုရင်လူကအားပေးတဲ့လူကအရှိသေးအရာထဲမှာဆိုရင်နော်အဲ့လိုမဟုတ်ဘူးဒီလိုကိုယ်လာဆဲရတဲ့ပုဂ္ဂိုလ်ကိုမတုံ့ပြန်ပဲနေတာဟာဒါအနိုင်ယူခြင်းပဲလို့ဒီလိုပြောတာဒါဘုရားမြတ်စွာဘုရားရဲ့အမြင်ကဒါအနိုင်ယူခြင်းဘယ်သူကိုအနိုင်ယူလိုက်တာတော့ဆိုရင်ကိုယ့်ရင်ထဲမှာဖြစ်လာတဲ့ဒေါသကိုအနိုင်ယူတာကိုယ်ရှုံးတာကကိုရှုံးမှလည်းမသိလိုက်ဘူးနိုင်မှလည်းမသိဘူးလူကဟိုတစ်ဖက်သားကိုသာကိုယ်ကြည့်တာဟိုတစ်ဖက်သားကိုပြန်ပြောလိုက်လို့ရှိရင်ဟို
ကိုလူငြိမ်သွားလို့ရှိရင်ကိုယ်နိုင်တယ်လို့ထင်တာမဟုတ်ဘူးကိုကဘု து ကိုရှုံးလိုက်တော့ဆိုဒေါသကိုရှုံးလိုက်တာပဲအဲ့ဒါလို့ရှုံးတာကြတော့လူကမသိဘူးလေခုနတစ်ဖက်သားပြန်ပြောလိုက်လို့ကိုကနိုင်ရတဲ့လောက်လေးပဲကိုကနိုင်တယ်လို့ထင်တာမဟုတ်ဘူးကိုဒေါသကိုရှုံးပေးလိုက်ရဒေါသကိုရှုံးပေးလိုက်ရလို့ရှိရင်ဖြစ်တဲ့ဘဝမှာအယုတ်ဆိုးကြီးတန်မှုဆိုတဲ့ဘဝရုပ်ပုံလွှာကြီးပေါ်လာမှာမရှုံးပဲဘူးလားအေးဒါကြောင့်မို့လို့ခန္တီဆိုတဲ့တရားနဲ့ဒေါသကိုနှိမ်နှင်းပြီးတော့ထားနိုင်တဲ့ပုဂ္ဂိုလ်တွေဟာဖြစ်လျက်ဘဝမှာချောမောလှပတဲ့ပုဂ္ဂိုလ်တွေဖြစ်တယ်လူတိုင်းဟာလူကျော်လူသားဖြစ်ချင်ကြတာအကြည့်ပဲသို့သောဒေါသကိုထိန်းလာလို့ဆိုမထိန်းဘူးတဲ့အဲ့တော့မာယုတ်ဆိုးတို့ကိုယုတ်ဆိုးတို့ပေါ်မှာပါပဲမထိန်းနိုင်သေးတဲ့မြတ်မာယုတ်ဆိုးကိုယုတ်ဆိုးတွေအများကြီးလာအောင်ပါပဲနော်ကဲကောင်းပြီတချို့ကြတော့ဘဝမှာအမတန်မှဆင်းရဲတယ်မွဲတေတယ်တချို့ကြတော့အမတန်မှချမ်းသာကြတယ်ဘာဖြစ်လို့ဒီလိုဖြစ်ရတယ်လဲအနိကမိဖုရားမေးတဲ့မိခွန်းထဲမှာပါအဲ့ဒါကိုမြတ်စွာဘုရားကဘယ်လိုဖြေတော့ဆိုရင်အေးချမ်းသာတယ်ဆိုတာလည်းအကြောင်းပဲမဟုတ်ဘူးဆင်းရဲတယ်ဆိုတာလည်းအကြောင်းပဲမဟုတ်ဘူးတဲ့လွန်ခဲ့တဲ့အတိတ်ဘဝတုန်းကချမ်းသာတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာရဲရောနော်ခွက်တစ်ခုထဲမှာနှိုက်စားပစွန်ဒုက္ခတကောင်နဲ့ပါလားအလဲကောင်တဲ့စိုက်ထားအလဲကောင်တဲ့စိုက်ထားတယောက်ညာပြီးတော့စားရမှာပေါ့အဲ့တော့မညာတော့ယောက်ျားလုပ်တဲ့လူကပစွန်ဒုတ်သူ့ပဲလဲအောင်သူကထမင်းနေညရက်ချလိုက်တော့ပစွန်ဒုတ်ကြီးကသူ့ပဲလဲသွားသူပဲစားလိုက်တယ်ပေါ့တချို့မှမပေးဘူးအဲ့တော့အမျိုးသမီးလုပ်တဲ့လူကပြောသွားတယ်ပစင်တုတ်ကြီးမောင်းပဲလဲကြတဲ့ကကွဲခဲ့ကြပြီတဲ့အဲ့ဒါလိုပဲဒီလိုကိုယ်ပဲအရာယူပြီးတော့မပေးနိုင်ဘူးဆိုလို့ရှိရင်ဒါကွဲခဲ့ကြပြီပေါ့ဟုတ်လားအဲ့ဒါကြောင့်မို့လို့ဒီလိုစားရလေးကစပြီးတော့ဒီအများဘက်ကိုမပေးနိုင်မကမ်းနိုင်တာဟာဒါလူတွေရဲ့သဘာဝတစ်ခုလို့ဖြစ်တယ်ပေါ့ရရောမှုအားနည်းတဲ့သဘောတရားတစ်ခုပေါ့အေးရရောမှုအားပြုလာတဲ့အာသာလာတဲ့ပုဂ္ဂိုလ်တွေကြတော့မလူပဲလည်းမစားဘူးမပေးပဲလည်းမစားဘူးအမတန်မှရရောကြတယ်ဟောအဲ့ဒါလို့ရဲရောလှူဒန်းတန်းတတ်တဲ့ပုဂ္ဂိုလ်တွေကြတော့ဖြစ်လျက်ဘဝမှာချမ်းသာကြွယ်ဝတဲ့အမျိုးမှလူဖြစ်ရတယ်စိစိဥစ္စာတွေကြမ်းဖန်ပြီးတော့သူစီရောက်တယ်နော်အဲ့ဒါလို့ဖြစ်တတ်တယ်ဒါနကောင်းမှုနဲ့စိစိဥစ္စာအမြဲတမ်းဆက်သွယ်ပြီးတော့နေတယ်တချို့ထင်တယ်ကိုယ်လုံးလဝိရိယနဲ့ကြိုးစားလို့ရတယ်လို့ထင်တာဟုတ်ပါတယ်ကြိုးစားလို့ရတာနဲ့ကံပေးလို့ရတာမတူဘူးတဲ့ကြိုးစားလို့ရတာကကြိုးစားလို့ရတာအတိုင်းအတာတစ်ခုပဲကံပေးလို့ရပြီဆိုရင်အတိုင်းအတာတစ်ခုတဲ့ပို့တယ်ပေါ့အဲ့တော့မလုတ်ခဲ့ရင်ကိုမခံစားရဘူးဆိုတာဟာစတိလဝတ္ထုကိုကြည့်လို့ရှိရင်အမတန်မှထင်ရှားတယ်စတိလတထေးကြီးဟာအလုံးကြားဖို့ကြလိုက်မယ်အဲ့နောက်ဖေးမှာရွှေတောင်ကြီးပေါက်နေတယ်ကိုယ်ကလည်းရွှေထွက်တဲ့နေရာတွေအများကြီးရှိတာပဲเนาะသူ့အိမ်နောက်ကအဲ့ဒါရွှေချင်းယူမယ်ဆိုရင်ရွှေတောင်ကြီးအများကြီးရတဲ့နေရာပေါ့ရွှေတွေအများကြီးပါတယ်မြေတောင်ပေါ့အေးတနေ့ကျတော့အသက်အရွယ်လေးရလာတဲ့အခါသူကဘုန်းကြီးဝတ်ချင်တယ်သင်္ကန်းဝတ်တော့မယ်သား၃ယောက်ရှိတယ်သား၃ယောက်ကိုခေါ်ပြီးတော့ကဲငါသားတို့လာစတိယိုတက်ပြီးတော့စိန်သွားတတ်ထားတယ်ပေါက်ပြားကြီးနဲ့အကြီးဆုံးသားအကြီးကိုပေါက်ခိုင်းတယ်ပေါက်ခိုင်းတဲ့အခါကျကြောက်တုံးကြီးပေါက်ရတယ်လို့ပဲတဲ့ပေါက်လို့မရတခါသားလက်ကိုခေါ်ပြီးတော့အဲ့ဒီရွှေတောင်ကိုပေါက်ခိုင်းတယ်ကြောက်တုံးကြီးပေါက်ရတယ်လို့ပဲပေါက်လို့မရဘူးတဲ့အားငယ်ကလေးလက်ထဲပေါက်ပြားထဲပြီးတော့ပေါက်ခိုင်းလိုက်တဲ့အခါရွှွန်တုံးပေါက်ရတယ်လို့ပဲရွှေတုံးကြီးထွက်လာတယ်ဘာဖြစ်လို့အဲ့လိုဖြစ်တယ်လဲလို့ဆိုရင်တခုသောဘဝမှာဖယားကိုစော်ကားပြီးပြောမိလို့ကသဗ္ဗမြတ်စွာဘုရားရဲ့စေတီတော်နဲ့ပတ်သက်ပြီးစော်ကားပြောမိလို့ဥဇောကြောဖို့ရအတွက်ရွှေအိုးကြီး၃လုံးလှုပ်တယ်ရွှေပန်းခိုင်ကြီးတွေလှုပ်တယ်လှုပ်တဲ့အခါမှာသားကြီးကိုခေါ်တယ်ကဲငါသားကြီးဒီရွှေပန်းခိုင်၃ခိုင်လှုပ်ရမယ်မင်းဝိုင်းလှုပ်ဆမ်းပါဆိုတော့ဟာအဖေစော်ကားတာအဖေပဲလှုပ်ကျုပ်နဲ့မဆိုင်ဘူးဆိုဝိုင်းမလှုပ်ဘူးသားလက်ခိုင်းတဲ့အခါကျတော့လေသားလက်ကလည်းဒါအဖေစော်ကားတာအဖေပါသည်လှုပ်ကျွန်တော်မလှုပ်နိုင်ဘူးသားငယ်လေးခိုင်းတဲ့အခါကျတော့အဖကိစ္စဆိုတာလှုပ်ရမှာပေါ့ဆိုပြီးတော့အားတက်တရောသူကဝိုင်းလှုပ်ခဲ့တယ်
အဲ့ဒီရွှေအိုးကြီးတွေလှုပ်ပြီးလှူခဲ့တဲ့ကုသိုလ်ကောင်းမှုကြောင့်ရွှေတော်ပေါက်တာအဲ့တော့ခုနကသားကြီးနှစ်ယောက်ကသူတို့မပါသည့်အတွက်ကြောင့်သားကြီးနဲ့သားလက်ကရွှေကိုဖဲ့လို့မရဘူးသူတို့အဲ့တော့စတိလတထေကပြောတယ်မင်းတို့ငါသားကြီးနှစ်ယောက်ဒီရွှေတော်ကမင်းတို့နဲ့မဆိုင်ဘူးတဲ့ငါသားငယ်လေးနဲ့ပဲဆိုင်တယ်အဲ့တော့သူပေးသမျှနဲ့ခြေတိုင်းကြပြီတော့လို့ဒီလိုပြောပါလားအဲ့ဒါကကံပေးတာနော်အေးဒါကြောင့်ဘုလို့မြတ်စွာဘုရားကဒါနကောင်းမှုဒုဋ္ဌာကိုအကြောင်းပြုပြီးတော့လူတွေကချမ်းသာဒုက္ခရကြတာတဲ့မွဲတာကလှူလို့မွဲတာမဟုတ်ဘူးတဲ့မလှူခဲ့လို့မွဲတာများတယ်အဲ့တော့မလှူခဲ့တဲ့ပုဂ္ဂိုလ်တွေကမွဲတည်ပြီးတော့လှူခဲ့တဲ့ပုဂ္ဂိုလ်တွေကချမ်းသာတာဖြစ်တယ်ပေါ့ဒါကိုဆိုလိုတယ်ပေါ့ကဲနောက်ဆုံးသိငယ်တဲ့ဩဇာအာဏာမရှိဘူးအောက်တန်းနောက်တန်းကြတယ်ဆိုတာကြတော့ဘာကြောင့်တော့လို့ဆိုရင်သူတစ်ပါးချီးပွားတာကိုမနာလိုတဲ့စိတ်တွေဖြစ်တယ်ဘယ်တော့မှအကောင်းမပြောနိုင်ဘူးလူတယောက်ချီးပွားရင်လည်းဘာကြောင့်ညာကြောင့်နော်ပြောကြတယ်မဟုတ်လားလူတွေကရတဲ့မှာဆိုမနာလိုတဲ့စကားအလွန်များတယ်ပေါ့မနာလိုတဲ့စကားဥပမာလူတယောက်ပဲဘယ်သူကပြင်စီးပွားတွေတက်လိုက်တာတိုက်ကြီးတယ်တော့မယ်ပေါ့တယ်မှာပေါ့ဘာလုပ်တယ်ညာလုပ်တယ်သွားတာပဲအဲ့ဒါနော်ပြောပြီဆိုလို့ရှိရင်လူတွေကချီးမွမ်းစကားပြောပြီဆိုလို့ရှိရင်နောက်ကဘာထက်တတ်တုံးဆိုဒါပေမဲ့ဆိုတာလေးလာအဲ့ဒီဒါပေမဲ့ဆိုရင်တော့အပြစ်ပြောပြီလို့သာမှတ်ပြီးတော့မချီးမွမ်းနိုင်ကြဘူးတဲ့အဲ့လိုလို့သူတစ်ပါးကြီးပွားတာသူတစ်ပါးအောင်မြင်တာတွေကိုမချီးမွမ်းနိုင်ပြီးတော့ကဲ့ရဲ့ရှုတ်ချတဲ့အိတ်တာတရားတွေကြီးပွားလာခဲ့ကြီးထွားလာခဲ့တဲ့ပုဂ္ဂိုလ်တွေကဖြစ်လျက်ဘဝမှာဩဇာအာဏာမရှိတိမ်ငယ်တဲ့ပုဂ္ဂိုလ်တွေဖြစ်တတ်တယ်ဒါကိုလုတ်ခဲ့တဲ့ကံကြမ္မာတွေကဘဝရဲ့ရုပ်ပုံတော်ကိုဖော်ထုတ်တာပဲအဲ့ဒါလို့မဟုတ်ပဲနဲ့သူလှုပ်လို့သူရတာကြီးပွားကြတာဝမ်းသာစရာပဲ jealousy ဆိုတာမဖြစ်ဘူးဝမ်းသာတယ်မုရိဒာဖြစ်တယ်အကျိုးပေးကောင်းတယ်စသဖြင့်ချီးမွမ်းနိုင်တယ်ပြောဆိုနိုင်တယ်အဲ့ဒီပုဂ္ဂိုလ်မျိုးတွေကြတော့အိတ်သာခင်းတဲ့ပုဂ္ဂိုလ်တွေကြတော့ဘာဖြစ်လဲဆိုလို့ရှိရင်ဩဇာအာဏာရှိတယ်တဲ့မသိငယ်ဘူးတဲ့ဘဝတစ်ခုရလာတဲ့အခါမှာကိုလုတ်ခဲ့တဲ့ကံရဲ့ပုံရိပ်တွေကလားပေါ်တာပဲလို့ဒီလိုဆိုလို့တယ်မဏိကမိဘုရားကြီးကိုမြတ်စွာဘုရားကရှင်းပြလိုက်တယ်အမျိုးသမီး၄ဦးတည်းကပထမအမျိုးသမီးကရုပ်ဆိုးကြီးတန်တယ်မွဲတယ်သိငယ်တယ်ဆိုတာဟာတဲ့သူဟာဖြစ်လျက်ဘဝမှာဒေါသသိကြီးခဲ့တယ်ဒေါသကြီးုံနဲ့မကဘူးအလှူဒန်းလည်းမလုပ်ခဲ့ဘူးတဲ့သူတစ်ပါးကောင်းစားတာကိုလည်းမနာလိုစိတ်တွေများခဲ့တယ်တဲ့ဒါကြောင့်မို့ဒီလိုဖြစ်ရတာလို့ဒီလိုခေါ်တယ်ဒုတိယအမျိုးသမီးကအယုတ်ဆိုးကြီးတန်တယ်ဒါပေမဲ့လို့သူကချမ်းသာတယ်မသိငယ်ဘူးဂုဏ်ရှိတယ်ဆိုတာဘာကြောင့်လို့ဆိုရင်သူဟာဟိုဘဝတုန်းကဒေါသကြီးတယ်ဒါပေမဲ့လှူခဲ့တန်းခဲ့တယ်သူများပေါ်မှာမနာလို့အိတ်တာတွေမရှိခဲ့ဘူးကင်းခဲ့တယ်ဒါကြောင့်မို့ဒီလိုဖြစ်တာလို့ဘုရားကဟောတယ်နောက်တတိယအမျိုးသမီးကြတော့ဘာဖြစ်လဲရှင်ဘုရားတဲ့တတိယအမျိုးသမီးကရုပ်ချောတယ်ဒါပေမဲ့လို့ဆင်းရဲတယ်တိမ်ငယ်တယ်ဟုတ်တယ်ဟိုဘဝတုန်းကသူကစိတ်ကိုဘယ်တော့မှမဆိုးအောင်စိတ်မဆိုးအောင်ထိန်းတယ်သဘောကောင်းတယ်ခန္တီတရားလက်ကင်ထားတယ်ဒါကြောင့်မို့ရုပ်ချောတာသို့တော်သူကမလှူခဲ့ဘူးမတန်းခဲ့ဘူးသူတစ်ပါးလှုပ်တာကိုလည်းမနာလိုခဲ့တယ်သူတစ်ပါးအောင်မြင်ကြီးပွားတာကိုလည်းမနာလိုစိတ်နဲ့အပြစ်ပြောခဲ့တယ်ဒါကြောင့်မို့လို့သူကဆင်းရဲမွဲတေပြီးတော့ဩဇာအာဏာမရှိတာသိငယ်တာတဲ့စတုထအမျိုးသမီးကအယုတ်လဲချောတယ်ပစ္စည်းဥစ္စာလဲပေါ်တယ်ဩဇာအာဏာလဲရှိတယ်ဆိုတာကြတော့တဲ့ဖြစ်လျက်ဘဝမှာသူ့ကိုယ်သူစိတ်မဆိုးအောင်လဲနေတယ်စိတ်ဒေါသကိုထိန်းခဲ့တယ်ဒေါသထိန်းရုံနဲ့မကဘူးအလှူတန်းလုပ်တယ်ရေရောတယ်သူတစ်ပါးကြီးပွားတာကိုလည်းမနာလို့မရှိစိတ်မရှိခဲ့ဘူးတဲ့စတုထအမျိုးသမီးကသူ့ရဲ့ဘဝပုံရိပ်ကြောင့်မို့လို့ तू ကရုပ်ချောပြီးဥစ္စာပေါ်ပြီးဩဇာအာဏာရှိတဲ့ပုဂ္ဂိုလ်ဖြစ်လာတယ်လို့ဒီလိုပြောတာအဲ့လိုမြတ်စွာဘုရားကအသေးစိတ်ဖြေကြားလိုက်တဲ့အခါကျတော့မာလိကမိဘုရားကြီးကသူ့ဘဝသူ့အကြောင်းဘယ်လိုမှတ်ချက်ချအောင်ဆိုရင်တပည့်တော်
အတိတ်ဘဝတုန်းကဒေါသတော်တော်ကြီးခဲ့တဲ့မိန်းမဖြစ်ခဲ့ပုံရတယ်တဲ့ဒါမှမဟုတ်တပည့်တော်အယုတ်ဆိုးနေတာတဲ့ဒါပေမဲ့လို့တပည့်တော်အလှူဒန်းတွေလုပ်ခဲ့တယ်သူတစ်ပါးပေါ်မှာမနာလိုစိတ်တွေကင်းခဲ့တယ်ဒါကြောင့်မို့လို့တပည့်တော်ဟာဘုရင်နန်းတော်မှာနော်မိဖုရားဖြစ်ပြီဆိုမှတော့ချမ်းသာရောပေါ့မိဖုရားဖြစ်လို့ချမ်းသာတွေရှိပြီးတော့နန်းတော်မှာသူ့လက်အောက်ကအမျိုးသမီးတွေအများကြီးဩဇာအာဏာရှိတယ်ပေါ့မသိငယ်ဘူးပေါ့သူကအကြီးခေါင်းဆောင်ဖြစ်ရတယ်သူကသူမှတ်ချက်ချအဲ့ဒီလိုမှတ်ချက်ချပြီးတော့ဘုရားကိုဗာလျှောက်တုံးဆိုရင်အရှင်ဘုရားတဲ့ဒီဘဝဒီနေ့ကစပြီးတော့တပည့်တော်နောက်စိတ်မဆိုးတော့ပါဘူးတဲ့ကတရားနာတဲ့ပုဂ္ဂိုလ်တွေလည်းပဲဒီလိုဆုံးဖြတ်ချက်ချရမှာနော်တပည့်တော်ဒီနေ့ကစပြီးတော့စိတ်မဆိုးတော့ပါဘူးဗျာတဲ့ဒါနကောင်းမှုလည်းကြိုးစားပြီးတော့ပြုပါမယ်တဲ့မနာလိုစိတ်တွေလည်းပဲတပည့်တော်ကင်းအောင်အားထုတ်ပါမယ်ဗျာဆိုအဲ့လိုလျှောက်တယ်အဲ့ဒါမန္လိကမိဖုရားမေးတဲ့မေကွန်းနဲ့ပတ်သက်ပြီးသူ့ဘဝသူ့အကြောင်းပဲပေါ့အဲ့ဒီသူ့ဘဝသူ့အကြောင်းဒီကိုယ့်ဘဝကိုယ့်အကြောင်းဖြစ်ကောင်းဖြစ်နေနိုင်တယ်လူတိုင်းဟာသူ့ဘဝသူ့အကြောင်းကိုသိလျက်ရင်ကိုယ့်ဘဝကိုယ့်အကြောင်းကိုလည်းမှတ်ဆလို့ရတယ်ပေါ့အေးဒါကြောင့်မို့လို့မှတ်ဆပြီးဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တရားဓမ္မတွေဟာအကြောင်းနဲ့အကျိုးနဲ့ဆင်ញင်တိုင်းတာပြီးတော့ကိုယ့်ဘဝကိုပြုပြင်ပြီးတော့သွားမယ်ဆိုလို့ရှိရင်ကောင်းတာတွေကိုကျင့်မကောင်းတာတွေကိုရှောင်နော်ကောင်းတာတွေကိုဆောင်ပြီးတော့သွားမယ်ဆိုလို့ရှိရင်ဘဝမှာချမ်းသာဒုက္ခတွေရပြီးတော့နောက်ဆုံးနိဗ္ဗာန်ထိအောင်ဘုန်းကြီးတို့တွေဟာရောက်ရှိကြမှာလို့ကိုယ်စီယုံကြည်ပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း